ပညာကိုထောက်ပံ့ပေးနိုင်တဲ့တတိတစ်မျိုးလိုသေးတယ်။အဲ့ဒီတတိတစ်မျိုးကဘာလဲဆိုတော့ဝိရိယတတိဘာလဲတော့ဗျာ။အေးဗလသုတ်တံမှာတော့ဝိရိယဗလလို့သုံးတာ။ဒါပေမဲ့လွယ်လွယ်ကူကူနားလည်အောင်ဆိုရင်တော့ဝိရိယတတိလို့မှတ်ဘာတတိတော့ဝိရိယတတိဆိုတာဘာလဲဆိုရင်တဲ့ဉာဏ်ဉာဏ်နဲ့ခွဲခြားပြီးတော့သိထားတဲ့ကုသိုလ်တွေအကုသိုလ်တွေဖြူစင်ကြောင်းတွေမဲညစ်ကြောင်းတွေယူသားကြောင်းတွေမယူသားကြောင်းတွေသိပြီသိပြီဆိုရင်တဲ့အော်ဒီဟာကတော့အကုသိုလ်တွေပဲကွာငါမလုပ်ဖြစ်အောင်နေမယ်ဆိုပြီးတော့မှဝိရိယနဲ့ပယ်တာဝိရိယနဲ့မလုပ်တာပယ်တယ်ဆိုတာအကုသိုလ်တွေမလုပ်ပြအောင်နေတာလို့ပြောတာအဲတစ်ခါမှကြောက်တာလေဒီဟာကတော့ကုသိုလ်တွေပဲเนาะဒါကတော့ကုသိုလ်ဖြစ်ကြောင်းနေပဲလို့သိပြီဆိုရင်ねကုသိုလ်တွေလုပ်ဖြစ်အောင်ကြိုးစားတာတဲ့ဘာဖြစ်အောင်ကြိုးစားတာအဲအဲ့ဒါကဘာရှိမှလို့ဆိုဝိရိယရှိမှဘာရှိမှတော့ဝိရိယရှိမှလေတို့တက္ကရာကမတွေဈေးရောင်ဈေးဝယ်လုပ်နေတဲ့သူတွေသိမှာပေါ့စောစောထသွားလို့ရှိရင်ဈေးပိုရောင်ရတယ်လို့သိလို့ရှိရင်စောစောထဖို့မလိုဘူးလားလို့လားလိုတာပေါ့အာငါစောစောထရင်ဈေးပိုရောင်မှာလေဝိရိယလေစိုက်ထုတ်ပြီးတော့မလိုရလဲစောစောလေထရတာလေအဲ့ဝိရိယဆိုရင်တတိလိုတယ်လို့ပြောတာအနည်းဆုံးအနေနဲ့တို့တက္ကရာကမအခုဒီထဲမှာရှိတဲ့ဗုဒ္ဓဘာသာတွေအကုန်လုံးငါးပါးသီလမသိဘူးလားသိလားငါးပါးသီလမသိဘူးလားသိလားသူများတက်တတာမကောင်းဘူးလို့မသိဘူးလားသိလားသိတာပေါ့သူများပစ္စည်းခိုးတာသူများသားများကျူးလွန်တာတော့မုဒ္ဒဝါဒလိန်ပြောတာမူရည်စေဝါနဲ့ယက်တည်တာတောက်စားတာတွေကမကောင်းဘူးလို့ကလေးအားစလူကြီးအစုံဗုဒ္ဓဘာသာမှန်တယ်များမသိဘူးလားသိလားသိတာပေါ့အဲဉာဏ်ပညာနဲ့ရှင်းလိုက်လို့ဒါကမကောင်းဘူးလို့သိတာဉာဏ်ပညာနဲ့ရှင်းလိုက်လို့မလုပ်သင့်ဘူးလို့သိတာဒါပေမဲ့တဲ့အဲ့ဒီသိတဲ့ဗုဒ္ဓဘာသာတွေအကုန်လုံးကသူများတက်လေတက်ကြတာပဲသူများပစ္စည်းလေခိုးကြတာပဲတဲ့သူများသားများလေကျူးလွန်ကြတာပဲတဲ့လိန်ပြီးတော့လေပြောကြတာပဲတဲ့မူရင်ဇေဝရက်သေးတာတွေလေတောက်စားကြတာပဲတဲ့မသိလို့လားသိရဲ့နဲ့လားသိရဲ့ပါဗျာကဲဦးဇင်းတို့တို့တက္ကရာကမတော့ဗုဒ္ဓဘာသာနဲ့စဉ်းစားစရာမကောင်းဘူးလားကောင်းလားကောင်းတယ်တမန်ငါရှန်ကမနေနဲ့တမန်ငါရှန်ကနေလို့မရဘူးတို့တက္ကရာကမတွေကိုမေးလိုက်ရင်အာဒီလိုငါးပါးသီလစောက်တည်ထားတာမတို့ကငါးပါးသီလလို့ခင်ဗျာဗုဒ္ဓဘာသာတွေပဲအဲ့ဒီစကားကဗုဒ္ဓဘာသာဝင်တွေကပဲပြောတာဒါပေမဲ့ကျူးလွန်ပြီဆိုတော့လည်းပဲဒီဗုဒ္ဓဘာသာတွေကပဲကျူးလွန်နေကြတာမဟုတ်လားဟုတ်လားသိချာစဉ်းစားကြည့်ရှက်စရာနော်အဲ့တော့ဦးဇင်းတို့ကဘာချုပ်ရွေးနေတော့ဆိုရဲနဲ့ခုနကပြောတဲ့ဝရိယချုပ်ရွေးနေတာဘာချုပ်ရွေးနေတာတော့ဟုတ်တယ်လေသိပြီဆိုလို့ရှိရင်ဒီဟာမကောင်းဘူးလို့သိပြီဆိုရင်ဦးဇင်းတို့မလုပ်ဖြစ်အောင်ဘာလို့မှာလဲကြိုးစားရမှာ哦ဒါမှမဟုတ်ဦးဇင်းတို့မလုပ်ဖြစ်အောင်မကြိုးစားကြအောင်သူများတက်တာမကောင်းဘူးနော်ဟုတ်တယ်ကျမသိတာပဲကျုပ်သိတာပဲဒါပေမဲ့လုပ်ဖြစ်နေတာပဲမကြိုးမှမကြိုးစားတာ哦နော်သူများပစ္စည်းခိုးတာမကောင်းဘူးကြိုက်တဲ့သူမေသူများပစ္စည်းခိုးတာမကောင်းဘူးလို့လူတိုင်းသိတာပဲဒါပေမဲ့လုံနေကြတာပဲဝရိယမှမရှိတာ哦ပယ်ခြင်းစိတ်မှမရှိတာ哦ဒါကြီးကမကောင်းဘူးမတို့မလုပ်ဘဲနဲ့နေမယ်လို့စူးစမ်းပန်းစားအဲ့လုပ်ကိုပယ်ရမှာတတ်ရမှာသူများသားများကျူးလွန်တာအိမ်တော်ရေးဖောက်ပြန်မှုတွေကြားလိုက်တာအိမ်တော်ရေးဖောက်ပြန်မှုတွေမြို့မှာဖြစ်ဖြစ်ရွာမှာဖြစ်ရက်ွက်ထဲမှာဖြစ်ဖြစ်အကုန်မရှိဘူးလားရှိလားရှိပါဘူးဗျာဘုရားဘာသာတွေပဲလေဘုရားဘာသာဝင်တွေပဲလေမဟုတ်လားဗျာအဲ့ဒါဝရိယထားပြီးတော့အော်ဒီအလုပ်ကမကောင်းဘူးပဲဒီအလုပ်ကမကောင်းဘူးလို့သိပြီစဉ်ဥစ္စာဘာလောက်မှာတော့ကြိုးစားပြီးတော့ပယ်ရမှာကြိုးစားပြီးတော့မလုပ်ဖြစ်အောင်နေရမှာဝိရိယတတိအရင်မကြူလားကြည်လားကြည်တယ်အချို့အကုသူတွေဥစဉ်တော့တိရက်နဲ့ကျူးလွန်နေကြတာကဝိရိယမရှိလို့ဘာမရှိလို့လဲဝိရိယမရှိလို့အကုသူတွေကိုတိရက်နဲ့ကျူးလွန်နေကြတာ